120 Pro 嘛，所以是的 blue play 不在的，完了。And that display hand fingerprint 所以呀，所以哎，现在买到了，喏，256喏，GB 八比哦，谁能玩哦？他等于是当古拉古呀，有的呀吧？这 phone 啊，把吹来看呢，比如这 phone 呀，这那那边呀，这所以也啥里面去拿我喏，哎，龙王没来那边，我到东莞来也面上没有，哦，龙王喊了没喊我喏？ 120 Pro 嘛，所以是的 blue play 不在的，完了。多加了 main play 噻呢，比如对一样话，所以是你女女娃哩呢，话了没有，样式选哩，所以不话了的 color 哩不在的，的 phone 呢嘛，所以嘞。 256 喏，GB 八比哦，谁能玩哦？他等于是当古拉古呀，有的呀吧？是。好玩哦哩，摩托的哦，我估计哩，每个地方哦，摩托个啊，好玩不是？哎，喏，摩哩摩托，国内的话嘞，你是伢说国内去的哦喏，伢是国内们那边个呀，我啥比比算嘞，公交呀嘞，都那老地老大嘞，这个路伢偏多哩，所以地方嘞，伢八比哦，古地些嘞啥，比如喏，下比较开心嘞，路大哩，地伢哩，比如。 Zalando 的公司首先 series 的开发 ，series 的这样路线，那那这样screen display 啊，这样这样，那个地方那叫什么？公里啊，或者那帮可以这样。Design 嘛，路线嘞，公司啊，速度跑路呀嘞 ，news design 我这条路，详细看嘞，什么风，series 的股，什么什么呀？好，哎，看了呀，这嘛，风里啊，也有波吧，也啥了，我那以前那了，这风啊，不吹来看嘞，比如这风呀，这那那边呀，这是了，也啥。 လေးမဲ့ထင်တာပေါ့နော်အဲ့တော့လုံးဝမလေးတဲ့အပြင်ကိုသုံးကလည်းအရင်မြန်ဆန်ပြီးတော့လုံးဝဟန်လည်းမဟန်ဘူးပေါ့နော်အရင်ပေါ့ပါရဲ့ဟုတ်ပြီးတော့ဒီနောက်ကဒီဇိုင်းလေးကလည်း magic skin လေးနဲ့လုပ်ထားဆိုတော့အဲ့လိုကန်လိုက်ရတဲ့အချိန်မှာအဲ့လို luxury feeling လေးတော့ခံစားရတယ်ပေါ့သူ့ရဲ့ဒီဒီဇိုင်းကိုပေါ်ပါမှုတွေရောကျွန်တော်သဘောကျပါတယ်ဟုတ်ကဲ့ဆိုတော့အဲ့ဒီအချိန်မှာကိုယ့်ရဲ့ phone ဒါ ကျွန်တော်တို့ကတော့ဒီသချင်းဖန်တီးရဲ့လူဖြစ်တဲ့အတွက်သချင်းနားထောင်တယ်ဖုန်းပြောတယ်နောက် game ဆော့တယ်ဓာတ်ပုံရိုက်တယ်ပေါ့နော်အဲ့ဒါတွေနဲ့ပဲအချိန်ကုန်ဖြစ်တာများပါတယ်ဆိုတော့ဒီ Cammo 20 Pro က battery ဘိုင်းဆိုင်ရော camera ဘိုင်းဆိုင်ရောကောင်းမွန်တာဖြစ်တဲ့အတွက်ကျွန်တော်တို့နဲ့တော့အကွက်တီးပဲပေါ့ Stop at nothing ဆိုတာကျမတို့ရဲ့ Techno ရဲ့ brand essence နဲ့ slogan ပဲဖြစ်ပါရဲ့ရှင်။ဒီ slogan လေးအတိုင်းပါပဲကျမတို့ဟာပြီးခဲ့တဲ့ COVID ကာလများ COVID အလွန်ခက်ခဲတဲ့ကာလများမှာတော့မြန်မာနိုင်ငံမှာ Techno brand အနေနဲ့မရပ်တည်နိုင်အောင်သာမကဘဲနဲ့ပိုမိုကျယ်ပြန့်ကြီးမားတဲ့ market investment များကိုပြုလုပ်ခဲ့တဲ့မြန်မာနိုင်ငံအတွင်းကတဦးတည်သော smartphone brand လေးဖြစ်ပါတယ်။ဒီနေရာအရင်အဆင်ပြေအောင် တော့အဲ့ social media တွေလည်းအများကြီးလာတယ်ဆိုတော့ဟို reel တွေ short တွေကအများကြီးသုံးလာကြတယ်ဟုတ်ကဲ့တော်လည်းအဲ့ဒါကိုလုံးလုံးကြည့်နေတယ်ဒါပေမဲ့ကျွန်တော်ဟိုအရင်ကြီးတော့ဟိုမရိုက်ဘူးပေါ့အခုမှပထမဆုံးမရိုက်ဘူးလားဟိုက 3 day ကညီမတို့ကကိုရီလေးနဲ့ညီမလေးနဲ့အောင်စလုံးကရိုက်ထားတယ်ကျွန်တော်ရိုက်ခဲ့ဘူးလားဆိုတော့အဲ့ချက်အခုဒီက Cammo 20 Pro ကပို့ပြီးတော့မှနည်းနည်းပို့ပြီးတော့ပို့မိုက်တယ်ပေါ့နော်ပြီးတော့ဒါလေးဆိုရင်တော့ main play တွေကပို့ပြီးတော့သဘောကျမယ်ထင်တယ်ဒီမှာစိတ်ချအောင်ပြီးတော့နောက်တစ်ခါဒီ coffee မောက်တာတို့ရေးမောက်တာဘာဖြစ်ဖြစ် waterproof လည်းဖြစ်တယ်နောက်ပြီးဒီအစွန်းချင်းတွေကိုလည်းဒါလေးကပို့ပြီးတော့အဆင်ပြေမယ်ထင်တယ်ရှင့်အဓိကကဒီက puzzle design လေးဆိုတော့ပေါ့နော်ယောက်ျားလေးတွေနဲ့လည်းအဆင်ပြေရပြီးတော့ကျွန်တော်ဒီ color အမဲလေးပေါ့နော်အဲ့အတွက်လည်းဟိုတော်တော်လှရလို့ကျွန်တော်ထင်တယ် over 3ကလည်းသူကလှတယ်ဒါပေမဲ့ဒီအသစ်ထွက်လာတဲ့ဥစ္စာလေးကလည်း ပ ပူပြီးမိုက်သွားတဲ့အတွက်ကျွန်တော်တို့တော့အဆင်ပြေပါတယ်။ ဒီ Camon 20 Pro မှာဆိုလို့ရှိရင်သူက RAM ကတော့ 8GB ပါတယ်။ ROM ကတော့ 256GB ပေါ့နော်။အဲ့ကြတော့ဟိုလူငယ်တွေတွက်လဲတော်တော်အဆင်ပြေတယ်။ဟိုစိတ်ကြိုက်တဲ့ပုံရိုက်စိတ်ကြိုက်ဗီဒီယိုတွေသိပြီးတော့နောက်တစ်ခုအားသာတာဘယ်ချိန်ရိုက်ရိုက်အဲ့လိုကြည်လင်ပြတာတဲ့ quality ကိုရတာတော့ကိုကပူကြိုက်ပါတယ်။ 90 series တော့ကျွန်တော်တို့တစ်နှစ်လုံးကိုင်လာတာပေါ့နော်။ဒီပြီးတော့ update လုပ်ရမယ့်အချိန်ရောက်ပြီလေပို့ချင်တယ်ပြီးတော့ဒီ Pro ကလည်း20 Pro ကလည်းထွက်လာပြီဆိုတော့ဘာတွေကချားသွားလဲဆိုတော့ under display hand fingerprint ဆိုလို့ရတယ်ဆိုတော့အဲ့အရန်မိုက်ကားရပေါ့နော်ပြီးတော့ design ပိုင်းမှာဆိုလို့ရှင်လဲ display ကအရန်ကြီးရယ်နောက်တစ်ချက်ကဒီအနောက်မှာဆိုလို့ရှင်လဲ matches ကိုဖြစ်သွားတာလေဒါလေးကိုဖြစ်တဲ့အတွက်ကြောင့်သူကချစ်မိမှာပုံမိမှာထိခိုက်မိမှာသူကတော့အဲ့ဒါဘာချားတဲ့အချက်ဖြစ်ရှင်ဒါဆိုရင်ဈေးကနေပြီးတော့ကောက်လုပ်ပေးမယ်နော်ပေါ့ဒါဆိုရင်ကျမတို့အရင်ဦးဆုံးနေနဲ့10သိန်းစုကန်ထူးရှင်ပထမဦးဆုံးကန်ထူးရှင်ဘယ်သူဖြစ်မလဲဆိုတာရွေးချယ်ပါမယ်မွေ ready 1 2 3 click 10သိန်းစုပထမဦးဆုံးကန်ထူးရှင် Matchosen Tag congratulations ပါလက်ထောက်များနဲ့ချင်းချင်းကိုပြပေးပါအောင်ရှင်ဒီ Camon 20 Pro လေးရပါတော့ကာလာတော့2ရောင်ရှိပါတယ်။ဟုတ် Freedom Black နဲ့ The Serenity Blue ဆိုတော့2ရောင်ရှိ။ A ကတော့ Main လေးဆိုတော့နုနုရွရွလေးကြိုက်တော့ဒီ Serenity Blue လေးကတော့ရွေးချယ်ထားပါတယ်ရှင်။အခုဒီ Technova အသက်ထွက်တဲ့ဖုန်းလေးကိုလည်းအသက်ထွက်လာတဲ့အခါကျလို့ရှိရင်လည်းတကယ်ကိုဝယ်ကြည့်ပါ၊သုံးကြည့်ပါတကယ်အဆင်ပြေတာကိုတွေ့ရမှာပါလို့ဟုတ်ကဲ့အခုကြည့်နေတဲ့ ပရိသတ်တွေအကုန်လုံးလည်းကျန်းမာချမ်းသာကြပါစေရှင်။ဟုတ်ကဲ့ဆိုတော့မှဆိုကင်မရာကြိုက်တယ်ပြီးတော့ Under Display Fingerprint ရယ်ပြီးတော့သူ့ရဲ့ဒီ design ကာလာလေးကြိုက်တယ်အဲနောက်တစ်ခုကကြတော့အဲ့လိုမျိုးပေါ့ဟို battery အားသွင်းလို့ရှိရင်မြန်ပြည့်သွားအဲ့ဒါတော့ကြိုက်ဆုံးပဲအဲဘိုးတို့တစ်ခါကြာအချိန်မရတာလေဆိုလို့ရှိရင်အားသွင်းခဏလေးနဲ့ပြည့်သွားတာဆိုတော့အဲဘိုးတွက်ကတော့ဒီဖုန်းလေးကိုဒီကာလာလေးကိုလည်းပိုကြိုက်တယ်ပေါ့နော်ဟုတ်ပြီးတော့အခု techno ပွဲထိုက်ရတဲ့ feel လေးပြောပြပါဟုတ်အဲဒီပွဲတက်ရတာလေးကပို့တွက်လဲဟိုတကယ်ကိုပျော်ရပါတယ်ပြီးတော့ဟိုအားလုံးနဲ့ပြည်သက်တွေနဲ့လည်းတွေ့ရတယ်ပြီးတော့ကိုကဒီကိုတွက်ကဖုန်းကမရှိမဖြစ်ဆိုတော့ဒီလိုဖုန်း brand နဲ့ပတ်သက်ပြီးပို့ဖိတ်ကြားရတဲ့အတွက်လည်းကိုကကျေးဇူးအများကြီးတင်ပါတယ်ကိုကတော့ဓာတ်ပုံရိုက်ရတာဝါသနာပါလို့ကြိုက်တယ်လို့ဆိုတော့ခုနကပြောသလိုပေါ့နော်ကင်မရာကိုအရင်သဘောကျတယ် white ကင်မရာလည်းပါတယ်နေရောညောင်ရိုက်လို့ရဆိုကင်မရာသဘောကျပြီးတော့ငိုကဖုန်းတွေပါလည်းခဏဟိုကာမရာတွေစက်တာမကြိုက်ဘူးဆိုတော့ဒီ screen တွေပါတွေဒီအကြောင်းလေးဆိုအရင်ကြိုက်တော့ချစ်မိမှာပုံမိမှာလို့ရကိုကဆိုတော့ဒီလိုကြိုက်တာမမိုးတိတ်လို့ဖန်တီအတွက်ဟုတ်ကဲ့Techno Funny မုန်းနဲ့တူတူဒီဖုန်းအားပေးကြပြရတဲ့အတွက်ကြောင့်အများလည်းဝင်တာပါတယ်ပြီးတော့ Techno Fun ရတဲ့ပုံပါဘူးမိုးရဲ့ပြည်သက်တွေအားလုံးကိုချစ်ခင်ပြီးတော့အဲ့လိုအများလည်းလွှမ်းနေပါတယ်မကြမ်းကြလည်းဆက်နေပါတယ်လို့ပြောချင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်သဘောကျတာက Auto Focus ပေါ့နော် Auto Focus တော်တော်လေးကောင်းတယ်ပြီးတော့ဒီ Sensor ကိုကဒါ wireless ပါတဲ့အခါကျတော့ဒီလိုက်တဲ့အခါမှာ anxiety တွေပါတယ်မဖြစ်တော့ဒါတော့ကျွန်တော် impressive ဖြစ်တာပါပေါ့နော်ဟုတ်ကဲ့ပါရှင်ကျွန်တော်ပုံတစ်လုံးရဲ့ဒီရှေ့ဘက်ကပေါင်း၄ခုလုံးက symmetrical ကြဖို့ဆိုတာကအရန်စီများတဲ့ flagship ပုံတွေမှာကျွန်တော်အရင်တော့ train ပြရပါတော့ဟုတ်ကဲ့အဲ Techno အနေနဲ့ဒီလိုမျိုးလောက်လာနိုင်တာကတော်တော်ကြီးကိုသူတို့ဟိုဒီဈေးနဲ့ဗျာဒီလိုမျိုး symmetrical ကြရတဲ့ version ထုတ်ပေးလိုက်တာတော်တော်သဘောကျတယ်